ဒီကောင်တကတော်ယောဂဗိဒ္ဓဌာနမှာကတိကဖြစ်တောင်းတန်းဆောင်ရေဒေါက်တာထရီနီမေဖြစ်ပါတယ်ခုဆီယမ်မူချမဲ့တင်ငန်းစာကားတော့ဒုတိယနေ့ယောဂဗိဒ္ဓထူးခေကျောင်းသားကျောင်းသူများအတွေ့ဘောတူဝဲ03ဂျင်းအတာအရှင်အန်လစ်တန်လက်တီပဲဖြစ်ပါတယ်ဂျင်းအတာအရှင်ဗီဇာများအပြန်နဲ့ဆက်နွယ်ခြင်း ဗီဇာထူးမှာဖြစ်ပေါ်လာသောပြင်ပရေးသွင်းသည့်သက်ဆိုင်ရာပုံဝန်းကျင်၌ဖြစ်ပေါ်လာတဲ့ကဲ့သို့မိဘ၏အတွင်းပိုင်းဆိုင်ရာဗီဇာလက္ခဏာနှင့်ပြင်ပရေးသွင်းလက္ခဏာများလည်းပါဝင်ကြပါသည်အချို့သောတွေ့ရှိချက်များအရပြင်ပရေးသွင်းများသည့်ပရမဥစွာမျှော်မှန်းထားတဲ့ကဲ့သို့ရိုးရိုးဗီဇာများနှင့်ခန့်ညင်ခြင်းရှိရာကိုတွေ့ရှိရမှာဖြစ်ပါသည် တို့ဖြစ်စဉ်တွင်မတူညီသောဗီဇာစုံတွေများသည့်တူညီသောလက္ခဏာများပေါ်တွင်ဖော်ဆောင်သောကြောင့်တို့ဖြစ်ရက်ကိုဗီဇာများပြန်နှင့်ဆက်နွယ်ခြင်းဟုခေါ်ပါသည်တူညီသောလက္ခဏာများပြီးသည့်မူကွဲဗီဇာများပေါင်းဆက်ခြင်းအပြင်ပြင်ပရေးသွင်းကြိုးကိုဖြစ်စေသည်မှာဟုန်းခွေကြီး ဖုန်းခွေသောလက္ခဏာကိုပြသခြင်းမျိုးဆက်ခြင်းရလက်တင်များကိုဖြစ်ပေါ်စေခြင်းလိုပဲဖြစ်ပါတယ်။တမယိုးကြောင့်ပြင်ပရုပ်တွင်အချိုးကားတော့9S2 3S2 3S2ဝဲမဲဖြစ်ပါတယ်။ဤသောလက္ခဏာရဲ့ပေါ်တွင်ဗီဇာနှစ်ခုသို့မဟုတ်နှစ်ခုတည်းပုံမိုး၏အကျိုးသက်ရောက်ခြင်းကြောင့်ဗီဇာများအချင်းချင်း တုံ့ပြန်ခြင်းသို့မဟုတ်ဆက်နွယ်ခြင်းများဖြစ်ပေါ်လာပါသည်။နယူဖီနိုတိုက်ပြင်ပရုပ်တွင်လက္ခဏာအသစ်များရရှိခြင်းမှာအဓိကဗီဇာရုပ်တွင်များပေါင်းဆက်ခြင်းကြောင့်ဖြစ်ပေါ်ပါသည်။ဥမာအနေနဲ့ကြက်များ၏အမောက်ပုံစံအားဖြင့်ရှင်းလင်းပေးသွားမှာဖြစ်ပါသည်။စင်ကယ်ဟုခေါ်သည့် ဝိနာပုံအမောင်းပြီးလို့ခေါ်တဲ့ပဲစိတ်ပုံအမောင်းရုတ်စလို့ခေါ်တဲ့ခပြားပြားပုံအမောင်းနှင့်ဝေါ်နှစ်လို့ခေါ်တဲ့တိချာစိတ်တချမ်းပုံအမောင်းတို့ပဲဖြစ်ပါတယ်။ကတင်အာသည်ရုတ်စကုန်းဤဗီဇာတွဲပါကတယ်ပြီးသည်ပီကုန်းဤဗီဇာတွဲပါပမာဆုံးအနေနဲ့ပဲရစ်များအဖြစ်ရုတ်စကုန်းနှင့်စင်ငယ်ကုန်းတို့ကိုမျိုးဆက်ပါသည်။ ၎င်းတို့၏ဗီဇာသွင်ပြင်များကိုဖြည့်သွင်းမှဖြစ်ပါသည်။ထို့နောက်ဂမိများကိုထုတ်ပေးရပါမယ်။မျိုးဆက်လိုက်တဲ့အခါမှာတော့ FM ခေါ်သည့်ပထမမျိုးဆက်၏ဗီဇာသွင်ပြင်ကတော့အော်ကက်တယ်အာ small b ရှိမှဖြစ်ပါသည်။ပြင်ပရုပ်သွင်ကတော့အော်ရုတ်ကိုရရှိမှဖြစ်ပါသည်။ F2 လို့ခေါ်တဲ့ second fuller generation ကိုရရှိရန်အတွက် F1 နဲ့ F1 အချင်းချင်းမျိုးဆက်ပေးရပါမည်။မိဘတစ်မျိုးချင်းစီအတွက်ဂမိနှလုံးစီရရှိမှာဖြစ်ပါတယ်။ထို့ကြောင့် F2 ၏ genotype တွေကတော့ 1/4 Captain R Captain R small b S2 1/2 Captain R small r small b is to 1/4 small r small b ပဲဖြစ်ပါတယ်ပြင်ပရုပ်တွင်အနေနဲ့ကတော့ 3/4 rows is to 1/4 single ရရှိမှာဖြစ်ပါတယ်ဒုတိယအတွဲအနေနဲ့ကတော့ parents များကို p ကုန်းနဲ့ single ကုန်းတို့ကိုမျိုးဆက်ပါမည်၎င်းတို့၏ဗီဇာသင်ပြန်များကိုရေးသားပါမည် gamis များကိုထုတ်ပါမည် မျိုးဆက်လိုက်သည့်အခါမှာတော့ F1E visa သွင်းခြင်းသည် or small r capital B small b ရရှိပါမယ်။ပြင်ပရုပ်တွင်အနေနဲ့ကတော့ or b ကိုရရှိပါမယ်။ F2 ကိုရရှိရန်အတွက်တော့ F1 ချင်းချင်းမျိုးဆက်ပေးရပါမယ်။ဂမိစ်တွင်အနေနဲ့ကတော့မိဘတစ်မျိုးချင်းစီအတွက်ဂမိနှလုံးစီရရှိတာကိုတွေးရှိရပါမယ်။ထို့ကြောင့် F2E visa အသင်ပြင်အချိုးကတော့ 1/4 small r capital B is to 1/2 small r
capital P small p is to 1 by 4 small r small r small p လို့ပဲဖြစ်ပါတယ်။ပြင်ပယူတင်ချိုးကတော့ 3 by 4 p is to 1 by 4 single ပဲဖြစ်ပါတယ်။တတိယအတွဲအနေနဲ့ကတော့ parents များအဖြစ် Rose နဲ့ P တို့ကိုရွေးချယ်မျိုးဆက်ပါမည်။၎င်းတို့ဤဗီဇသင်ပြင်များကိုရေးသိမ်းပါမည်။ကမစ်များကိုလည်းပဲထုတ်ပေးရပါမယ်။ထို့ကြောင့်မြန်ဆိုင်လိုက်တဲ့အခါမှာတော့ F1 ဤဗီဇသွင်းမြင်သည် all capital r small r capital p small p လို့ရရှိမှာဖြစ်ပါတယ်။ပြင်ပရုပ်သွင်းနည်းနဲ့ကတော့ all one နဲ့ရရှိပါမယ်။ F2 ကိုရရှိရန်အတွက် F1 နဲ့ F1 အချင်းချင်းမျိုးဆက်ပေးရပါမယ်။မိဘတစ်ပါးတစ်ခုချင်းစီအတွက်ကောကမစ်လေးလုံးစီရရှိမှာဖြစ်ပါတယ်။တို့နောက်ချက်ကဘုတ်မတက်အားဖြင့်ဇရာွက်လေးတွေနဲ့တွက်ချက်သွားရမှာဖြစ်ပါတယ်။ဂမိလေးမျိုးကိုရေးသိမ်းပေးရပါမယ်။တို့နောက်ဂမိချင်းချင်း cross မျိုးဆက်တဲ့အခါမှာတော့ဥမာအားဖြင့် capital r capital r capital p capital p ကိုရရှိမှာဖြစ်ပါတယ်။တဖန် capital rCapital R, Capital P, Small P, အစရှိဖြင့်ရရှိမှာဖြစ်ပါတယ်။ထို့ကြောင့်ထိုကဲ့သို့တွက်ချက်လိုက်တဲ့အခါမှာတော့ F2E genotype ratio တွေကတော့ 9 by 16 Capital R dash Capital P dash is to 3 by 16 Capital R dash small p is to 3 by 16 small r Capital P dash is to 1 by 16 small r small p ကိုရရှိမှာဖြစ်ပါတယ်။ထို့ကြောင့် F2E ပြင်ပရုပ်တွေအချို့ကတော့ 9 by 16 warner is to 3 by 16 rose is to 3 by 16 p is to 1 by 16 single လို့ပဲဖြစ်ပါတယ်။ဆက်လက်ပြီးepistatic interaction လို့ခေါ်တယ်။ဗီဇအချင်းချင်းအပြန်နဲ့ဖုံးကွယ်ခြင်းကိုပို့ချပေးသွားမှာဖြစ်ပါတယ်။ဗီဇတစ်စုံတည်းရှိသည့်အနေတစ်ခုဤပြင်ပရုပ်သွင်းဗီဇကိုအခြားတစ်ခုကတားဆီးထားခြင်းသို့မဟုတ်ဖုံးကွယ်ထားခြင်းကို epistatic ဟုခေါ်ပါသည်။ထို့ဖုံးကွယ်သောဗီဇကို epistatic ဟုခေါ်၍ဖုံးကွယ်ခြင်းခံရသောဗီဇကို hypostatic ဟုခေါ်ပါသည်မတူညီသောဗီဇကွဲများနှစ်စုံဆက်ခြင်းတွင်ဖုံးကွယ်ခြင်းဖြစ်ပေါ်လာပါကရရှိလာသောသားသမီးများ၏ပြင်ပရုပ်တွင်အချို့မှာ၄မျိုးထက်ယောနည်းနေပါမည် epistatic အချို့များ၆ခုရှိပါသည်၃မျိုးမှာတော့ပြင်ပရုပ်တွင်၃ခုသာပါဝင်ပြီးတန်နှစ်၃မျိုးမှာတော့ပြင်ပရုပ်သည်၂ခုသာပါဝင်ပါတယ်။ types of epistatic ratio ရံမှုသောဗီဇမှာဖုံးကွယ်ခြင်းရံမှုခြင်းခံရသောဗီဇမှာဖုံးကွယ်ခြင်းပုံတူကူသောဗီဇများအချင်းချင်းတွဲဖက်ခြင်းပုံတူကူရံမှုဗီဇဖုံးကွယ်ခြင်းငုံရှိုးလက္ခဏာဖြစ်ဆက်ခြင်းပုံတူကူရံမှုခံဗီဇမှဖုံးကွယ်ခြင်းရံမှုသောဗီဇဖြစ်ဆက်ခြင်းရံမှုဗီဇနှင့်ရံမှုချင်းခံရသောဗီဇများအပြန်အလှန်ဆက်နွယ်ခြင်းသို့မဟုတ်တားဆီးသောလက္ခဏာများဖြစ်ပေါ်ခြင်းမဖြစ်ပါ၏ဒီ6မျိုးနဲ့မှ inhibitors character နဲ့ပတ်သက်ပြီးတော့ပို့ချပြီးသွားမှာဖြစ်ပါတယ်။ပြည့်စုံစွာရံမှုမှုရှိသောဗီဇနှစ်စုံဤဗီဇတစ်စုံသည်ရံမှုသောအခြေအနေ၌အခြားသောဗီဇတစ်ခုကိုဖုံးကွယ်၍အခြားဖုံးကွယ်ခံရသောဗီဇသည်တတိယတန့်ရံမှုခံဗီဇရုပ်တွင်အခြေအနေ၌ပရမဗီဇကိုပြန်လည်ဖုံးကွယ်ပါသည်။ဥမာနည်းနဲ့တော့ကြက်များ၏အမွေးရောင်နဲ့ဥမာပေးထားပါတယ်။ဂျင်ကပ်တန်အိုင်မာတော့ဗီဇာတွဲအိုင်မာအယံကိုတားဆီးသောကပ်တန်အိုင်သည်အယံဖြစ်ပေါ်သော small eye ကို dominant ဖြစ်ပါတယ်။
Visa dress simaro. Kala kapte si di. Why small si small si go? Dominant chipare. New satania maro. Nakom why me? Reno hai to go. New satoma chipare. Nakangu visa te mi miau yi te mare. Kami miau to be mare. A fine yi visa te mi garo. O. Captain I, Captain C, small C, that party. We knew Dino Corey came by a thing, Naro, all white party. A funny go, Musa like to come, Naro, at two Yashima Pipari. We got the Mugency address, Kami, Lehu's Yashima Pipari. To now, Chicago need an IP, Dretchetwa Mapipari. The Mina, ye thing, the Mina, Musa Bami. To come up to each genotype ratio, we are shivami. Up to each phenotype ratio, we are shivami. Up to each phenotype ratio in 9, capital I dash, capital C dash 3, capital I D, a young Darcy Mari, Darcy Jinkan Mari, capital C D, Kanava, to jump white daya shivami. 3, capital I. Small C, small C, capital I D, a young Darcy Jim Kayabare. Small C, small C, white bar to jump white daya shivame. When small I, small C, small C, small I, small I D, a young Darcy Jim Kayababu. Small C, small C, white bar to jump white ya shivame. 3 small I, capital C, small I D, a young Darcy Jim Kenya Babu, Captain C D Kalava, two jump, three Kala Yashima Chipare. To a car, F to E, Pimbayo de Chuma, the Jim Y is two, three Kala Guyashima Chipare. Pungwe Jim E, two jar at Kuma. Darcy do visa, Captain I D, a chato visa, Captain C Wu, a young Mopopia Naya, Pudo Chimpi. Darcy Tavari Darcy do visa, after I shido, Remo visa, you green. Ne chato visa, small sea, small sea. E. Dimba, you green, to me out, Rishiama Pipari. To piercing arrow, Remo do visa, ne. Remo can be some ya again, ne. To be a jin jump Pipari. To jump, I do e. Tame, Chiponi, Ta, ratio 9 is to 3 is to 3 is to 1 money, Pio, 13 is to 3 ratio, Pico, 2 gays are young, Medora, Pipari. Any Pucha Gere, things are in a better Pio, Migo Lady, Popia, Pi Havari, Changna, Changunya, Alo, Pisu, Naimelu, Nyo, Nimbati, Alo, Jesu, Jemari.